ทีนี้จนเราเบอร์จันทร์ก็ KNU เรามาชินิได้อิตาลีเฉยไซที่ passive in อาสุตะคูจองဖြစ်တယ်ဆိုဒီအဖွဲအကြောင်းဒီအဖွဲကဒါမြန်မာနိုင်ငံနေကိုရောက်နေတာရာစု sorry ဆယ်စုနှစ်နှစ်ခုရှိပြီပေါ့နော်သူတို့ရဲ့ data အရသူတို့ website ကပြောထားတဲ့အချက်အလက်အရသူတို့ရဲ့ဒီကိုပိုင်ဝန်ခံချက်အရ20ကျော်ပြီပေါ့အဲ့ဒီ Casafon လို့ခေါ်တဲ့ဒီ Italy ဒီ Mussolini guy ပေါ့နော်ဒီ passive in အားစုတစ်ခုကမြန်မာနိုင်ငံကို KNU data တွေကို2013ဝင်းကျင်မှာလာခဲ့ပူးတယ်လို့ပြောတယ်သူတို့ကိုသွားကြိုတဲ့လူကဒါစောဒါမြပေါ့နော်နာဒါမြစောနာဒါမြဒါအခုလက်ရှိကော်တူလီအာမီရဲ့ဘူချုပ်ကော်တူလီအစိုးရလို့သူတို့ကိုသူတို့ခံယူထားတဲ့အစိုးရရဲ့ခေါင်းဆောင်ပေါ့လေအဲ့တော့စိတ်ဝင်စားဖို့တော့တော်တော်လေးကောင်းတယ်လို့ပြောရမယ်တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ပေါ့ဒီချက်လက်ကဟိုဘာဖြစ်လို့ဒီတိုင်ဝမ်ရတရားကိုမသိတာလဲပေါ့နော်ပြောရမယ်ဆိုတာ KNU ရဲ့ဒီတက်မဟာ9မှာသူတို့ကစည်းကမ်းတွေဖွင့်ထားတယ်ဒီ community farming တွေလုပ်နေတယ်ပြီးပါမာကာချာတို့ဘာတို့ညာတို့သူတို့လုပ်တယ်လို့ပြောတယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသူတို့လုပ်တယ်လို့ပြောတယ်ပြောမယ်ဆိုဒီ data တွေဒီတက်မဟာ9တို့ဘာတို့ဆိုတာကကျွန်တော်တို့ဒီတိုးတက်တဲ့အုပ်စုလို့ပြောတဲ့တစ်ချိန်တစ်ခါကသူတို့ကိုသူတို့ anti fascist တို့ဘာတို့ပြောခဲ့တဲ့လူတွေရောက်နေတဲ့နေရာတွေလို့ပြောအောင်ပါပေါ့နော်အဲ့တော့ဒီ anti fascist တွေနဲ့ fascist တွေနဲ့ကဟိုတက်မဟာတခုမှာဘာလို့ဟိုပခုံးချင်းပတ်နေဖတ်နေကြရလဲပေါ့နော်စဉ်းစားကြည့်ရပါလိမ့်ပြောမယ်ဆိုတော့မသိလို့ပေါ့ပုံရင်းလေးပြောရတယ်ဒီလူတွေကဖတ်စစ်မယ်မသိလို့ပေါ့ဆိုတော့အဲ့ဒါဟာကဘာကိုပြန်ပြီးတော့ point out ဖြစ်စေလဲဆိုတော့ကျွန်တော်ဒီထောက်လျှောက်ပြောလာတဲ့ဒီကျွန်တော် argument ကိုပို့ပြီးတော့ခိုင်းစေတယ်ပေါ့နော်ကျွန်တော်အများကြီးပြောလာတာတခုရှိတယ်မြန်မာနိုင်ငံမှာသူတို့ပြန်ဒီလက်ဝဲလို့သူတို့ကိုသူတို့ခံယူတဲ့လူတွေကဒီနိုင်ငံရေး ideology အခြေခံအောင်မပိုင်ဘူးဆိုတာကျွန်တော်အများအားပြောလာတယ်ပေါ့နော်ဆိုတော့ဒီလိုပြောလို့သူတို့ကဒီလူရန်စားအရာဟိုအရန်အလုပ်တွေလုပ်ရလို့စင်းရဲလို့အဲ့လိုတော့လည်းကျွန်တော်တော့မမြင်ပါဘူး။ဒါဆိုတော့ဒီလူတော်တော်များကဟိုစခွန်ကျွန်တော်အသက်စခွန်18လောက်မှာကျွန်တော်အလုပ်စားလုပ်နေတုန်းမှာသူတို့ကចောင်းသားတွေဟိုတနိုင်ငံလုံးကိုပဲသူတို့ပဲထမ်းထားတယ်လို့သူတို့ပဲကူညီမလို့လို့သူတို့ပဲကန်တင်ဆောင်မလို့လို့အသိရင်သူတို့ကပဲတခင်နုဟို27ရာစုတခင်နုလို့27ရာစုတခင်အောင်ဆန်းလို့ပြောခဲ့ကြတဲ့သူတွေပေါ့နော်27ရာစုတန်းထွန်းလို့27ရာစုတခင်ဆိုးလို့သူတို့ကသူတို့တုံ့နှုံးခဲ့ကြတဲ့ပုံကိုယ်တွေပေါ့လေအဲ့လိုပုံကိုယ်တွေဆိုတော့ဒါဟိုကျွန်တော်ပြောမှဆိုကျွန်တော်တို့ကအဲ့အချိန်လုံးနေပြီပေါ့နော်ကိုလာကကိုစားပြီးတော့လာကစားဝင်တန်းဖြစ်နေပြီ working class ဖြစ်နေပြီပေါ့နော်သူတို့ကတော့ဒါနိုင်ငံကြီးကိုသူတို့မိဘရဲ့ဟိုဘယ်လိုပြောမလဲမုတ်ဖိုးနဲ့ကဲတင်မှုစူးစမ်းနေတဲ့ကာလပေါ့ဗျအဲ့တော့လူနှန်းစားရတော့လည်းမဟုတ်ပါဘူးသူတို့ရဲ့ဒီစိတ်ဓာတ်ကိုအရိုအသေးစိတ်မလေ့လာတတ်တဲ့ညင်ပေါ့နော်အပေါ်ရန်လောက်ပဲလေ့လာတဲ့စိတ်ရဲ့ရှိပုံရပါတယ်အဲ့ဒါကြောင့်လည်းဖြစ်နိုင်မယ်လို့ယူဆတယ်ပေါ့ဒါပေမဲ့ဒါတကယ်အဲ့ဒီဒေတာတွေမှာအင်တာနက်မရတဲ့ဒီကရင်ဒေတာတွေငကူတွေကဒီစပေးရှောင်ဖြစ်တဲ့လူတွေကတော့မသိတာဒါပြဿနာတော့သိမရှိဘူးလို့တော့မြင်တယ်ပေါ့နော်ဒါသူတို့အမှားတော့လည်းမဟုတ်ဘူးပေါ့လေအဲ့ဆိုဒီ Casafon ဆိုတဲ့အုပ်စုကိုကျွန်တော်လေ့လာကြည့်တဲ့အခါဒီ Casafon ဆိုတဲ့အုပ်စုကဒါတော်တော်လေးလဝဲနဲ့ဆင်တဲ့အုပ်စုလို့ပြောလို့ရတယ်။ဘာလို့လဲဆိုတော့ဒါဒီတကယ် fascist အုပ်စုဖြစ်နေတာ။တကယ်တမ်းဒီလိုမျိုးဒီ far right ဒီ white nationalist အုပ်စုမဟုတ်တဲ့တကယ် fascist အုပ်စုဖြစ်နေတယ်။ပြောမှဆိုကျွန်တော်တောက်လျှောက်ပြောလာတဲ့ theory သဘောပေါ့နော်။အဲ့ဒါလည်းဒီမှာပြန်ပြီးတော့ဝင်ကိတ်ဝင်နေပေါ့နော်။မြန်မာမှာတော်တော်များများကဒါလိုက်ဝဲလက်ရာဆိုတဲ့တုံးတော့ကိုကောင်းကောင်းမွန်မွန်နားမလဲကြဘူးလို့ကျွန်တော်အမြဲပြောရပေါ့အဲ့ဟာကိုပဲပို့ပြီးတော့ခိုင်မာစေတယ်ပေါ့နော်တော်တော်များများကထင်ကြတာကလက်ဝဲဆိုရင်ဒါဟိုဒီမော်စီတုံးတို့စတာလင်တို့ဘာလို့ညာတို့ပေါ့နော်ဒီမတ်စ်ဝါဒီတို့ဘာတို့အဲလက်ရဆိုလို့ရှိရင်ဒါဖက်စစ်တွေပေါ့မူဆိုလီနီတို့ဟစ်တလာတို့အဲ့အမြင်ကတကယ်ပြင်တော်တော်လေးကိုမှားတဲ့အမြင်လို့ပြောလို့ရတယ်ဘာဆိုအဲ့ KA ကာလာတွေကိုကျွန်တော်တို့ပြန်ကြည့်ရင်ဆိုတော့ဒီလက်ဝဲလက်ရာဆိုရင်သဘောတရားကိုကတော့ sorry တွေကဟိုပါပဲသွားတာ ਉਹ ဒီ social movement တစ်ခုမှာ progressive ဖြစ်တဲ့အုပ်စုနဲ့ဒီအဟောင်းကိုပြန်လဲထိမ့်သိမ့်ခြင်းတဲ့အုပ်စုဆိုတဲ့ဟာမျိုးနဲ့ပဲလက်ဝဲလက်ရာကိုသွားကြတာများတာ ਉਹ အဲ့တော့ AKA ကာလမှာရှိတဲ့ဒီအဟောင်းပေါ့နော် conservative ဖြစ်တဲ့ဟာကဘာလဲဆိုတော့ feudalism ပဲဗျဒီဘယင်ဇာဘယင်ခေတ်တို့
ပြောလို့ရှိရင်ဒါမိုဆိုလီနီတို့ခေတ်ဆိုလဲဒါသက်ဆိုင်ရာအစိုးရအုပ်စုတွေရှိမှာပြင်ဒီဒီဂျာမနီပေါ့နော်ပရူရှားဒေတာဆိုလဲသူသက်ဆိုင်ရာဒီဖျူဒရယ်လစ်တွေရှိသေးတယ်ပေါ့နော်အဲ့ကာလမှာတော့လက်ဝဲအုပ်စုတွေကဒီမိုဆိုလီနီဆိုတဲ့အဲ့ကာလမှာတကယ်ပြောရင်လက်ဝဲအုပ်စုပဲလေသူရဲ့ state corporation ကလီနီရဲ့ state capitalism နဲ့တိုက်ကွာလာတော့မဟုတ်ဘူးဒီ classical fascism မှာ racist element တခုမှမပါဘူးအကုန်လုံးကသူက class politics ကို state federation နဲ့ချိန်ပြီးတော့ဒီ class struggle နေရာမှာဒီ socialism in one country ကိုထည့်လိုက်တဲ့သဘောပဲအဲ့ဒါက state corporatism ပဲနောက်ပိုင်းပြန်သွားတူလဲဆိုတော့ Stalin ရဲ့ socialism in one country နဲ့သွားတူလဲအတူတူပဲဘာမှမကွာဘူးဂျာမနီပဲရောက်လာရင်တော့နည်းနည်းကွဲသွားတယ်ပေါ့နော်ဟစ်တလာတို့ကတော့ဒီ racism ပါလာတယ်ပေါ့နော် pseudo science ဖြစ်တဲ့ဟာတွေပါလာတယ်ပေါ့ eugenics တို့ပါတို့ပါလာတယ်ပေါ့ဒါကတော့တပိုင်းပေါ့ထားလိုက်ပါတော့အဲ့တော့တခုဒီ castle form ကကျတော့သူကဒီ mussolini အုပ်စုနဲ့သွားဆင်တယ်သူကကျတော့ဒီ state corporation ကိုသုံးတယ်အဲ့ဒီကြောင့်သူ့ရဲ့ဒီ slogan တွေကိုကျွန်တော်လိုက်ကြည့်လို့ရှိရင်ဒီလက်ဝဲစကားလုံးတော်တော်များများသုံးတယ်သူကဒီ community solidarity တို့ပါလို့တော်တော်လေးသုံးတယ်။ဒါပေမဲ့လက်ဝဲနဲ့ဆိုနည်းနည်းလေးကွဲထွက်နေတဲ့ကိစ္စကပါလို့ဆိုသူကကျတော့ identity ဆိုတာကိုကိုင်းနေ၊ traditional ဆိုတာကိုကိုင်းနေ။ဒါပေမဲ့အဲ့ဒါကလည်းမြန်မာမှာပြဿနာပါဖြစ်လဲဆိုတော့မြန်မာကငကိုတွေကဒီလူမျိုးရေးဒီလက်ရာဆုံးပေါ့နော်။လက်ရာဆုံးနိုင်ငံကြီးကထွန်းကားတဲ့အခါကျတော့ဒီတိုင်းရင်းသားဒေသတွေအထူးသဖြင့်ဒီလူမျိုးစုအုပ်စုတွေကဒီ identity တို့ traditional တို့ကိုကိုင်းနေ။ပွင့်လင်းပြောတော့လက်ရာဆုံးနိုင်ငံကြီးကိုကိုင်းနေပေါ့နော်။အဲ့အုပ်စုကအဲ့လူမျိုးနဲ့ပဲကြံမြန်မာနိုင်ငံကိုဝင်လာတယ်ပေါ့ကရင်ဒေသတွေကိုဝင်လာတယ်ဝင်လာတဲ့အခါမှာဒါစောနာသားများတို့ ਨੇ အတူတူတို့ဒီအလံဟိုဘာတွေကင်ပြီးတော့တပုံရိုက်တာတွေရှိတယ်အဲ့တပုံတွေလည်းမကြခင်မီဒီယာတွေမှာတက်လာပါလိမ့်မယ်ကျွန်တော်လည်းစောင်းပါပုံစံမျိုးတွေတခုရေးပြီးတော့တင်ထားတာရှိတယ်ပေါ့အဲ့တော့အများကြီးရှာကြမလို့ပေါ့အဲ့နာမည်ကာဆာပေါင်းဆိုတဲ့နာမည်ပေါ့နော် CASAPOUND ဆိုတဲ့နာမည်နဲ့နာသားများရဲ့နာမည်နဲ့ဟိုတွဲပြီးတော့ Google မှာရိုက်လိုက်ကြာလာလိမ့်မယ်ကျွန်တော်အကုန်တင်ပြီးထားတယ်ပေါ့အဲ့တော့ပြောချင်တာကအဲ့မှာပဲဒီသူတို့တွေအတူတူဒီပါတီအလံနဲ့တပုံတွဲရိုက်ထားတာတွေပါတယ်ရှိတယ်အဲ့တော့ကာဆာပေါင်းဆိုတဲ့ဟာလည်းကျွန်တော်ကသူ့ fashion လို့ပြောနေတယ်ဆိုတာကဟိုအချက်အချက်လက်မဲ့ပြောနေတာမဟုတ်ဘူးပေါ့နော်သူ့ရဲ့ပုံမှန်တကယ် website မှာကသူ့ကိုသူအဲ့လိုညွှန်ညားထားတယ် Wikipedia page လည်းရှိတယ်သူတို့မှာပြန်ကာဆာဖောင်းကတခြားလက်ရာအုပ်စုတွေနဲ့ကွဲတာကသူက fascist လို့ပြောနေတဲ့ကြောင့်သူကလက်ဝဲရောလက်ရာရောပါတယ်ကျွန်တော်အမြဲတမ်းပြောခဲ့တာရှိရပေါ့နော်ဒီ fascist လို့ပြောရင်လူတွေကလက်ရာလို့ထင်တယ်အဲ့ဒါမှားတယ်လက်ဒီ fascist ဝါဒဆိုတာကသူကဒီ far right နဲ့ far left ကိုပေါင်းထားတဲ့ dialectic ဖြစ်ဖြစ်ပေါင်းထားတဲ့ syncretized ideology ပဲအဲ့ဒါကိုကျွန်တော်တို့ကဟိုအရှိအရှိတိုင်းသိထားဖို့လိုတယ်အဲ့တော့ကာဆာဖောင်းကသူက fascist အုပ်စုဖြစ်တဲ့အလျောက်တာမန် white nationalist အုပ်စုမဟုတ်ဘူးတာမန်ဒီ far right ultra nationalist အုပ်စုမဟုတ်ဘူးသူကတကယ် fascist အုပ်စုဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ politics တော်တော်များကလက်ဝဲနဲ့တော်တော်နဲ့နှိမ့်ဆက်တယ်ဥပမာအခုလက်ရှိဖြစ်နေတဲ့ဒီ geopolitics အရာဆိုရင်သူက anti NATO ဖြစ်တယ်ပြောမယ်ဆို anti western imperialism ပေါ့နော် anti imperialist ဖြစ်တယ်ဒါပေမဲ့ဒီချိန်ထဲမှာပဲသူကဘာဖြစ်လဲဆိုတော့ pro Ukraine ဖြစ်တယ်အဲ့လိုပြောလို့သူက pro ukraine ကိုလို့တာမန်အုပ်စုကြီးလိုမျိုးမဟုတ်ဘူး။တကယ်ဒီ ukraine ထဲမှာရှိတဲ့ဒီ nazi အုပ်စုတွေနဲ့သူတို့တော်တော်လေးပေါင်းဖက်ကြတယ်လို့ပြောမြင်ရတယ်။ပြီးလို့ရှိရင်သူက anti israel ဖြစ်တယ်။အဲသူကသူက anti zionist လို့ပြောတယ်။ pro palestine ပေါ့။အဲ့ဒီနေရာမှာကျွန်တော်တို့ဒီ palestinian struggle ထဲမှာရှိနေတဲ့ဒီ fascist အုပ်စုကြီးအများကြီးကြောင့်ကျွန်တော်ရှင်းရလိမ့်မယ်။ဒါပေမဲ့ဒါတွေကတော့ကျွန်တော်ကြော်လိုက်မှာ။အဲ့ဒီကျွန်တော်ပြောချင်တဲ့ကိစ္စအရင်မပါသေးဘူးပေါ့နော်။ဒါဆိုအဲ့ဟာတွေကိုပြောလို့ရှိရင်ကျွန်တော်တို့ကဒီဟိုဒီဂျာမနီနာဇီခေတ်ကစလို့ဒီအရှေ့အလယ်ပိုင်းဒေသမှာထွန်းကားခဲ့တဲ့ဒီနာဇီ ideology တွေပြီးရင်ဒီ post war ပေါ့နော် post cold war မှာဖြစ်ခဲ့တဲ့ဟာတွေကိုကျွန်တော်တို့သွားပြောရလိမ့်မယ်အဲ့တော့ကြော်လိုက်မယ်ပေါ့အဲ့တော့အဲ့လို politics ကြီးကသူက the pro ukraine ဖြစ်တယ် anti zionist anti israel ဖြစ်တယ် anti western imperialist anti imperialist ဖြစ်တယ်ပြီးရင်သူ30စကလုံးတွေကိုကြီးလိုက်ရင်လည်းဒီ solidarity တို့ community တို့identity တို့ဒါတွေကိုသုံးတယ်အဲ့တော့သူကလက်ဝဲလို့ပဲသူ့ကိုတော်တော်များထင်ကြတာပေါ့သူသဖြင့်သူ့အကြောင်းအလိုဒရိုက်မသိတဲ့အီတလီမဟုတ်တဲ့နိုင်ငံတွေကဆိုတော်တော်များအဲ့လိုပဲထင်ကြတယ်ပြီးတော့တာမန်အဲ့လို French ဖြစ်တဲ့လူနည်းလောက်လူနည်းရှိတဲ့ဟာလည်းမဟုတ်တော်တော်ကြီးကိုအဲ့လို mobilize အားကောင်းတဲ့တကယ်အဲ့လို grassroots
တကယ် grassroots အလို active ဖြစ်တဲ့အုပ်စုတာမန် parliamentary politics ကိုတုံးတဲ့အုပ်စုဟုတ်အဲ့ဒါကိုလည်းကျွန်တော်တို့တည်ထားဖို့လိုတယ်ပြီးလို့ရှိရင်ဒီနောက်ထပ်တစ်ခုကမြန်မာနိုင်ငံကိုလာတဲ့အခါမှာတော့ဒီ cast of pawn ဆိုတဲ့နာမည်နဲ့လာတာမဟုတ် populist ဆိုတဲ့နာမည်နဲ့လာတယ် populist on nets onless အဲ့နာမည်နဲ့လာတယ်အဲ့အုပ်စုကနေတစ်ဆင့်သူကနောက်ထပ်အုပ်စုတစ်ခုကဒီ solidarity identity ဆိုတဲ့အုပ်စုအပေါ်နောက်ခုနဲ့လာတယ် so di so id ပေါ့နော် so id ဆိုတဲ့ဟာနဲ့ populist ဆိုတဲ့ဟာနဲ့လာတယ်သူတို့ website တွေလည်းတော့ဖတ်ကြည့်လို့ရတယ်ပေါ့နော်ဆိုတော့အဓိကတော့အစပိုင်းမှာဒီကာဆာဖောင်းကချယ်မန်ကိုရိုင်းမြန်မာနိုင်ငံကိုလာတယ် KNU ဒေသတွေကိုလာတယ်စောနာသားများတို့ကသူတို့ရဲ့ဒီ black comment တို့အစုနဲ့သွားခေါ်တယ်အဲ့အချက်လက်တွေအကုန်လုံးကိုဒီအီတလီမီဒီယာတချို့ကပေါ်ပြတယ်ထောက်ပြတယ်ပေါ့နော်အဲ့တော့တို့နောက်ပိုင်းကျတော့တော်တော်လေးဒီ queue တစ်ဆိုင်ဖြစ်လာပြီးတော့ဒီကာဆာဖောင်းဆိုတဲ့နာမည်အရင်ကမသုံးတော့ဘဲနဲ့ဒီ populist onless ဆိုတဲ့နာမည်ကိုစားထိုးပြီးသုံးတယ်အဲ့နောက်ပိုင်းမှာသူပို့ပြီးတော့ဟောဖြစ်အောင်ဒီ solidarity identity ဆိုတော့ so id ဆိုတော့ campaign ပုံစံမျိုးပါသူထပ်လုပ်တယ်ဒါပေမဲ့အဲ့ဟာကြီးအကုန်လုံးရဲ့ roots က casual forming ဘာလို့အဲ့လိုပြောရလဲဆိုတော့ဒီ casual form ရဲ့ပါတီဝင်ဖြစ်တဲ့ Franco Nerozzi ဆိုတာသူကသူ့ရဲ့ YouTube တို့သူ့ရဲ့ Twitter တို့ကိုတစ်ချက်ကြည့်လို့ရှိရင်သူ့ရဲ့ဒီ casual form မှာ member ဖြစ်နေတဲ့ဟာကြီးလည်းကျွန်တော်တို့မြင်ရတယ်ပြီးလို့ရှင်ကာဆာဖောင်းရဲ့ president ကိုယ်တိုင်လည်းမြန်မာနိုင်ငံကိုလာခဲ့တဲ့ဟာကိုလည်းကျွန်တော်တို့မြင်ရတယ်ပြီးလို့ရှင်သူတို့အုပ်စုတွေပေါ့နော်သူတို့အုပ်စုတွေအတူတူသွားတဲ့ seminar တွေကိုကျွန်တော်တို့တွေ့ရတယ်အချို့ seminar တွေမှာဆိုလို့ရှင်ဒီ Dugin လို့ပုံကုတ်မျိုးတွေပေါ့နော် Dugin ဆိုတာကခုနောက်ပိုင်းဒီ Russia မှာ Eurasianism တို့ Neo Stalinism တို့ National Bolshevism တို့အဲ့ဒီဘောတရားတွေကိုပြောတဲ့ဒီ Fourth Political Theory ဆိုတာကိုထုတ်တဲ့ philosopherဆိုတော့ရဲ့ seminar ကိုဒီအုပ်စုတွေကတော့တက်တာကိုကျွန်တော်တို့ဒီသူတို့ရဲ့ YouTube clips တွေကနေကျွန်တော်တို့မြင်ရတယ်။အဲ့ဒါဘာလို့ဆိုလိုတာလဲဆိုတော့ Dugin ဆိုတာကဒီငယ်ပွပွင်လင်းပြောရင်တော့ဒီ post cold war နောက်ပိုင်းမှာ neo stalinist ဝါဒကိုပြန်လဲပေါ်ဆောင်တဲ့လူ national bolshevism နဲ့ဒီ eurasianism ကိုပြန်လဲပေါ်ဆောင်တဲ့လူအဲ့ရနေမှနောက်ဆုံးသူကဒီ the fourth political theory ဆိုတဲ့ ideology ကိုသူကပေါ်ထုတ်တယ်အဲ ideology တစ်ခုလုံးပေါ့နော်ကျွန်တော်တို့ဒီ neo stalinism ကလည်းဒါ fascist ideology လို့သုံးသပ်ကြတယ် national bolshevism ကိုလည်း fascist ideology လို့သုံးသပ်တယ် eurasianism ကိုလည်း fascist ideology လို့သုံးသပ်တယ်သူရဲ့ fourth political theory ကိုလည်း fascist ideology လို့ပဲတော်များသုံးသပ်ကြတယ်သူကိုယ်တိုင်ကလည်းသူကိုယ်သူဒီ national bolshevist idea ကိုပဲသူကကျင့်သုံးတယ်လို့ပြောတယ်အဲ့တော့ဒီလိုမျိုးဟို ideologyခက်ခဲမှမရှိတဲ့ဒီအုပ်စုတွေပေါ့နော်သူပြင်ကျွန်တော်တို့ဒီနေရာမှာနားလည်ဖို့လိုတာကတော်တော်များစတန်နေစင်လို့ပြောရင် okay လက်ဝဲပေါ့အဲ့ဟာကိုကျွန်တော်တို့ကစပြီးတော့ကန်ရပါပေါ့နော်ဒီအုပ်စုတွေနားလည်တဲ့စတန်နေစင်ကတော့ရှင်းတယ်သူ Socialism in one country က State Corporatism Mussolini ရဲ့ State Corporatism နဲ့အတူတူပဲပြီးလို့ရှင်ဒီ Stalin ခင်မာကိုကသူကဒီ National Bolshevism ကို Stalin ကလက်ခံပြီးတော့ဒီ community party ကိုကျင့်သုံးဖို့ပြုခဲ့တယ်။အဲ့ဒီတမိုင်းတွေကိုပြန်ကြည့်လို့ရှိရင်သူ Stalin ကိုယ်တိုင်ကဒီ National Bolshevist idea ကိုကျင့်သုံးခဲ့တယ်ဆိုတဲ့အမျိုးသွားပြင်ရတယ်ပေါ့။လက်ခံခဲ့တယ်ပေါ့နော်။ tolerate ဖြစ်တယ်ပေါ့။အဲ့ဒီအတွက်ကြောင့်သူကသူတို့အမြင်မှာ Stalin ကိုယ်တိုင်ကဒါ National Bolshevist ဖြစ်တယ်။အဲ့ဒီကြောင့်သူကဒီ Neo Stalinist ဇင်ဆိုတဲ့ဟာကိုသူကသုံးတယ်။ Neo Stalinism ကတော့အကြမ်းပြောရင်သူကဒီ Burma Treaty မဟုတ်ဘူးပေါ့နော်။ Post-Cold War ပေါ့နော်။ Post Soviet ခင်မှာဒီကောဘာချက်တို့ဘာလို့ခင်မာဒီ Stalin ဒီ Stalinites ပေါ့နော် Stalin ကိုလို့ဒီသူက personality cult ဆိုပြီးတော့ဒီ Stalin ဆန့်ကျင်ရေးလှုပ်ရှားမှုတွေလုပ်တယ်အဲ့ဒီကာလမှာလို့ Stalin ကိုဆက်လက်ဆွဲကင်ထားတဲ့လှုပ်ရှားမှုကိုသူက Neo Stalinism လို့ခေါ်တယ်ပေါ့သူဒီပုဂ္ဂိုလ်ကြီးကအဲ့လိုကာလမှာ Stalin ကိုဆက်လက်ဆွဲကင်ပြီးတော့သူ National Bolshevist idea ကိုကျင့်သုံးတယ်ဆိုသူတို့အလံဆိုလို့ရှိရင်သူဒီကျွန်တော်တို့ပုံမှန်မြင်လေးမြင်ထားရှိတဲ့ဒီတူတဇင်နဲ့တန်ဝါနဲ့ပေါ့နော်အဲ့ဟာကိုဒီနာဇီအလံလိုမျိုးဟာမှာထည့်ထားပြီးတော့ဒီနာဇီလိုဂိုနေရာမှာအဲ့ဒီကွန်မြူနီလိုဂိုထည့်ထားတယ်ပေါ့
အဲ့ဒါသူတို့ကသူတို့ national bolshevist ပေါ့နော်သူကဒီ nationalism နဲ့ဒီ bolshevism ကိုပေါင်းထားတာပေါ့အဲ့ဒီ ideology ကိုကျွန်တော်တို့က soviet stalinist ခင်မှာလဲကျွန်တော်တို့တော်တော်လေးမြင်ရတယ်ပေါ့နော်ဒီ great russia motherland ဆိုတဲ့ပုံစံမျိုးတုံးကြရရှိတာဆိုတော့အဲ့ဒီကာလမှာသူကဒီတော်တော်လေးတော့တူသွားတယ်ပေါ့နော်ဘာလို့လဲနေနဲ့အဲ့တော့ဒါလေးနားလည်ထားဖို့လိုတယ်ပေါ့ပြောချင်တာကတော့အဲ့တော့ပြောပေးချင်တဲ့ message ကတော့ရှင်းတယ်အများကြီးမဟုတ်ဘူး Casophone မြန်မာနိုင်ငံမှာရှိတယ်ဘာဖွဲ့လဲ Casophone ကအီတလီဖက်ရှစ်ပါတီမြန်မာနိုင်ငံထဲမှာ20လောက်ရှိနေပြီ KNU ရဲ့အတွင်းကြကြမှာရှိနေတယ် KNU ကသူတို့နေရာတွေပေးထားတယ်စီကန်းတွေဖွင့်ပေးထားတယ်ဒီလယ်တွေပေးထားတယ်ပညာရေးနဲ့ပတ်သက်တဲ့ access တွေသူတို့ပေးထားတယ်သူတို့ကလေးတွေကိုစာသင်ပေးနေတယ်အဲ့တော့ facility တင်ပေးနေတဲ့စာဘာဖြစ်မလဲဆိုတော့ခင်ဗျားတို့သုံးသပ်ဖို့လိုတယ်။ဘာတွေတင်ပေးနေလဲပေါ့နော်။ဒီကရင်ဒေသမှာရှိတဲ့စစ်ပီးရှောင်းလူငယ်တွေကိုသူတို့တွေဘလောက်တောင်ဝါရာမိုင်းတွေတွင်ထားပြီလဲပေါ့နော်။ဒါကိုကျွန်တော်တို့တတိထားမှုလိုလိမ့်မယ်။စေကူတာကတော့ရှင်းပါတယ်။တိတ်ပြဿနာမရှိဘူး။ဒါပေမဲ့ပညာရေးကတော့ကြောက်စရာအကောင်းတယ်ပေါ့။ပြီးရင်လေဆိုင်တဲ့ကိစ္စတွေပါတယ်ဆိုတော့အဲ့ဒီတော့နည်းနည်းတော့ရှိတယ်လို့ပြောရမယ်။ပြီးလို့ရှိရင်နောက်တစ်ခုကသူတို့ကို KNU ကနေရာပေးထားတယ်တွေ့ရတယ်။ပြီးရင်သူတို့နဲ့ဒီသူပြင်ဒီနာဒားမြပေါ့နော်။နာဒားမြနဲ့ကြာမှာအလိုဆက်ဆံရေးကောင်းကောင်းမွန်မွန်တခုကြီးကြီးမားမားရှိနေတာကိုကျွန်တော်တို့မြင်ရတယ်။ပြီးရင်သူတို့ကတတ်မဟာ5ဒေသမှာသူတို့စီးကန်းတွေအများကြီးရှိတယ်လို့ပြောတယ်။အဲ့တော့တတ်မဟာ5ကဘာတူလဲပေါ့နော်။တတ်မဟာ5ကိုဘာတူခိုင်းတာလဲပေါ့။စောဘဝါလို့ပါလို့လားမဟုတ်ဘူး။တကယ်တမ်းတော့နာဒားမြလည်းမဟုတ်ဘူး။တတ်မဟာ5ကဟွာဘာတူလဲအာဟွာပူဂျုတ်ပေါ်ကျော်ပူဂျုတ်ပေါ်ကျော်ဆိုတော့ဒါတွေကလည်းစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ပူဂျုတ်ပေါ်ကျော်ဆိုတာကလည်းအခုလက်ရှိဟိုအင်အားကြီးကြီးမားမားရှိနေတဲ့ပူဂျုတ်ပဲလေ KNL ရဲ့အင်အားကြီးကြီးမားမားရှိနေတဲ့ပူဂျုတ်ပဲပြီးရင်နာသားများကတော့ဒီအတိုင်းပဲကော်တူလေးအာမီရဲ့ပူဂျုတ်ဖြစ်တယ်အဲ့တော့ဒီလူတွေကိုယ်တိုင်ကဒီ ideology တွေကိုလက်ခံနေတယ်ဆိုရင် KN သူသူဖြင့် KN နဲ့ပတ်သက်တဲ့ဟိုစစ်တပ်3ခုရှိရလို့ပြောမှာပေါ့နော် KNDO KNL အခုဒီကော်တူလေးတက်မှာတော့ပေါ့အဲ့တော့အဲ့3ခုထဲမှာ2ခုကဒါ passive ဗိုလ်ချုပ်တွေရှိနေလို့ပြောရမှာအဲ့တော့ဒါတော်တော်လေးအန္တရာယ်များတယ်ပေါ့နော်ဒါဒီသူတို့နဲ့အဲ့လို public figure နေနဲ့ကျွန်တော်တို့မြင်ရတဲ့လူတွေပဲရှိသေးတယ်ပေါ့ဆိုတော့ KNU ရဲ့ဒီထားပါတော့ဗဟုကော်မတီဝင်နေတဲ့မှာဘယ်လောက်ထိသူတို့ပေါက်ရောက်လဲဆိုတော့ကျွန်တော်မသိနိုင်တော့အဲ့ဆိုကျွန်တော်တို့အန်ရတော်တော်လေးကြီးတယ်ပေါ့နော်ပြောရမလို့ဆိုတော့20လောက်ရှိပြီလို့ပြောတာ哦အဲ့တော့တော်တော်လေးကြောက်ဖို့ကောင်းတယ်ပေါ့ဒီလူတွေကလည်းဒီ ideology ကိုသူတို့ဒီလူတွေကဒီ passive man တည်ချင်မှလည်းတည်လိမ့်မယ်ပေါ့အဲ့တည်ကောင်းလည်းတည်နေနိုင်တယ်ပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဒီအုပ်စုကလို့တာမန်ဒီ white nationalist တွေနဲ့မတူတဲ့တကယ်ဒီ fascist တွေဖြစ်တဲ့အတွက်ကြောင့်သူက far left ideology နဲ့ far right ideology ကိုပေါင်းထားတာဖြစ်တဲ့အတွက်သူကလက်ဝဲစကားတော့တော်တော်တုံ့တုံ့တယ်အဓိကတော့အဲ့ဒါပါပဲကျွန်တော်အဓိကပြောချင်တာတော့အဲ့ဒါပေါ့နော် Populi Onless လို့ခေါ်တဲ့အဖွဲ့အစည်းသူတို့အဖွဲ့အစည်းနာမည်ကသူတို့ကို KNU ထဲမှာ Little Verona ဆိုတဲ့ဒီလွတ်မြောက်ဒေသလေးတစ်ခုပေးထားတယ်ပြီးလို့ရှိရင်ဒီ Coco Bomya Village ဆိုတဲ့ဟာလေးသူတို့ကိုပေးထားတယ်ဒါလေးကိုကျွန်တော်တို့သိဖို့လိုတယ်ပြီးလို့ရှိရင်ဒီစောနာရာမြားတို့ကိုယ်တိုင်ဒီကာဆာဖုန်းကဒီဥက္ကဋ္ဌကိုသွားခေါ်လာတာတွေရှိတယ်သူတို့ကိုယ်တိုင်လည်းဒီကာဆာဖုန်းအလံနဲ့တပုံရိုက်ထားတာတွေကျွန်တော်တို့မြင်ရတယ်ပြီးလို့ရှိရင်ဒီ Populi ကိုဥဆောင်နေတဲ့ spoke person ပြီးရင် solidarity identity onless ကိုဥဆောင်နေတဲ့ spoke person ဒီလူတွေအကုန်လုံးကကျွန်တော်ခုနပြောတဲ့ဒိုဒီဒူဂင်တို့နဲ့အတူတူဆမနာတွေတက်ခဲ့တာကိုကျွန်တော်တို့မြင်ရတယ်အပြောမဆိုဒီfascist network ကြီးတစ်ခုလုံးပေါ့နော်အီတလီနဲ့ပတ်သက်တဲ့ fascist network ကိုဥဆောင်နေတဲ့ဒီ Casophone ရဲ့ member တော်တော်တချို့ကမြန်မာနိုင်ငံရဲ့ဒီ KNU နဲ့ပတ်သက်တဲ့နိုင်ငံကြီးတွေမှာတော်တော်ကိုထက်ထဲဝင်ဝင်ကိုပါနေတဲ့သဘောရှိတယ်။သူတို့ဖြင့်အ ਨੇ ဆုံးတော့ဗိုလ်ချုပ်နှစ်ယောက်ကသူတို့အိတ်ကတ်ထဲရှိနေတာပေါ့နော်။ဒီဗိုလ်ချုပ်ချက်ဗိုလ်ချုပ်ဗိုလ်ချုပ်နဲ့ဗိုလ်ချုပ်နာဒာမြားနဲ့ပေါ့ဒီနှစ်ယောက်ကတော့သူတို့အိတ်ကတ်ထဲမှာတေချာပေါက်ရှိနေတယ်။အဲ့တော့ပြောမယ်ဆိုဒီဗိုလ်ချုပ်နှစ်ယောက်ရဲ့နိုင်ငံကြီး ideology က fascist ဖြစ်နေတာပေါ့အဲ့ဒါကိုကျွန်တော်တို့နားလည်ထားဖို့လိုတယ်ကျွန်တော်တို့တော်တော်လေးကြိုးစားဖို့လိုတယ်အဓိကကျွန်တော်ပြောချင်တာအားဒါပါပဲအဲ့တော့ညာမကြခင်မှာဒီကိစ္စကသတင်းမီဒီယာပေါ်တက်လာမယ်လို့တော့ညွှန်လင့်တယ်မတက်လာရင်လည်းကျွန်တော်ရေးထားတဲ့ဆောင်းပါးတစ်ခုရှိတယ်ကျွန်တော်ခုနပြောသလိုပဲဒီ keyword နှစ်ခုကိုတွဲရိုက်လိုက်ရင်တန်းပေါ်လာလိမ့်မယ်ဒါမှမဟုတ် KNU
ကာဆာဖုန်းအလိုရိုက်လိုက်လေရတယ်နာဒာမီယကာဆာဖုန်းအလိုရိုက်လိုက်လေရတယ်အင်္ဂလိပ်လိုရိုက်လိုက်ပေါ့နော်ကြာလာပါလိမ့်မယ်ကျွန်တော်ရေးထားတယ်ဟောပါရှိတယ်ပုံနေလေးကျွန်တော်တွေ့တင်ပေးထားတယ်ဒါပေမဲ့ local media တချို့ကိုလည်းကျွန်တော်ပေးထားတယ်မေဘီသူတို့လည်းနောက်ပိုင်းရေးကောင်းရေးလာလိုက်မယ်ပေါ့